စစ်ဆရှိမျိုးဆက်ចောင်းသားဖွဲ့ရဲ့စစ်ဆက်မဲ့နိုင်ငံရေးလုပ်ငန်းစဉ်တွေနဲ့ចောင်းသားသမဂ္ဂတောင်ရင်းနဲ့ပတ်သက်ပြီးတရက်ထောင်ကနေလွတ်မြောက်လာတဲ့စစ်ဆက်ရှိចောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကိုဆက်သွယ်နေပြန်ထားပါတယ်။တောင်ဆန်းစစ်ကျင်းရဲ့အခုနောက်ပိုင်းမှာဒီဘလူရီများလက်တဲဆောင်ရတာဖို့အစီအစဉ်ရှိပါသလားဖြစ်ပါတော်ဆန်းစုကြီးကဒီမိုကရေစီကိုတကယ်လိုလားတဲ့ကောင်းဆောင်တစ်ယောက်ပါသူ့မှာရည်ရှိနေရှိတာလည်းကျွန်တော်ယုံကြည်ကြည့်ပါပါကျွန်တော်တို့အနည်းဆုံးကတော့လုပ်ငန်းတွေတူလာမှန်သမျှကိုအတူဆောင်ရွက်မှာပါနောက်တစ်ခုကသူတို့ကိုဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်တဲ့ဒေါ်အောင်ဆန်းစုကြီးကိုပေါ့ဝန်းရံရေးဆိုတာကျွန်တော်တို့ရဲ့မူတစ်ခုပါအဲ့ဒီမူကဒီကနေ့ဒီတိုင်းမကြောင်းလဲသေးပါဘူးဒီထက်ပိုပြီးတော့အင်အားကောင်းနိုင်မဲ့မူမျိုးရှိရင်ကျွန်တော်တို့88မျိုးဆက်ကောင်းဆောင်တွေစုပြီးတော့တိုင်ပင်ကြပါအောင်မယ်အဲ့ဒီပုံမှာထပ်ပြီးတော့ဒီတဲ့ပိုအားကောင်းစီတဲ့ဝန်ရမှုမျိုးဖြစ်လာမယ်လို့ကျွန်တော်ကတော့တူးတဲ့အနေနဲ့တော့မျှော်လင့်တာပဲ။နောက်ပြီးတော့ပေါ့နော်ဒီ68ကကိုဖြိုးမင်းသိန်းတို့ကဒီဈာပြတ်ရွေးကောက်ပွဲဝင်သွားတဲ့ပုံမှာအခုအနေနဲ့ဒီဘလို့များပြောချင်တာရှိပါလဲခင်ဗျာ။နောက်ပြီးတော့ဒီဘာတွေများကိုဆက်ပြီးလုပ်ကောက်စီလို့ခင်ဗျာ။နောက်ထပ်ကကြတော့ဒီနောက်ပိုင်းဆက်လုပ်လာနိုင်တဲ့ဒီ election တွေပါတော့အခုတို့အနေနဲ့ဘာတွေများဆက်လုပ်ကောက်စီပါလဲ။ဈာပိုင်းမှာအဖွဲ့အစည်းရဲ့ဆုံးဖြတ်ချက်ဆိုတာရှိတယ်။တူးချင်းရဲ့လုပ်ပန်ရတူချင်းလုပ်လွတ်လပ်ခွင့်တွေပြီးရရှိကြပါတယ်ကျွန်တော်တို့ကတော့အဖွဲ့အစည်းနဲ့လုပ်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့88ခေါင်းဆောင်တွေပြန်ပြီးတော့ခေါင်းချင်းဆိုင်ကြပါဦးမယ်အကောင်းဆုံးနည်းလမ်းကိုပြောကြပါလိမ့်မယ်အဲ့ဒီခါကျရင်တော့တစ်ခုခုတော့မြင်တွေ့ရပါပါကျွန်တော်အမြင်နဲ့ကတော့ပါတီအလုပ်မျိုးလုပ်ဖို့ကတော့ငကိုယ်တွေကလည်းစိတ်အားမတန်ပါဘူးသို့တော့တောင်ရခြင်းတဲ့လူတွေရှိရင်တော့ကျွန်တော်အားပေးဖို့အသင့်ပါပဲကျွန်တော်တို့ဒီ88ကလူတွေသူနဲ့တွေ့တဲ့အပေါ်မှာတော့ဒီသူတို့ကတော့သူတို့ရဲ့တမင်ချင်းတွေခေါင်းဆောင်တွေလွတ်လာတဲ့အခါကြားမှာဒါဆုံးဖြတ်မယ်လို့ပြောတာရှိတယ်ပေါ့နော်အနေနဲ့ပေါင်းပြီးနိုင်ငံရေးပဲလုပ်မလားဒါမှမဟုတ်တီးတက်မယ်လုပ်မလားဆိုတော့ဆုံးဖြတ်ကြမှာပေါ့နော်အကယ်လို့သူတို့ကအများဆန္ဒအရပါတီထောင်နိုင်မယ်ဆိုရင်တော့အခုအနေနဲ့တီးတက်ဆုံးဖြတ်ချက်ကဘယ်လိုများဖြစ်နိုင်လဲခင်ဗျာဒီဟာတွေကကျွန်တော်တို့အားလုံးစုံမှတိုင်ပင်ရမယ့်ကိစ္စပါမကြခင်မှာသိရပါလိမ့်မယ်အဓိကကတော့ဟိုလူတွေကောင်းမယ်ထင်တဲ့ဆောင်ရွက်ခြင်းတဲ့ကိစ္စကိုကျွန်တော်တားမှာမဟုတ်ပါဘူးဒါတော့ကျွန်တော်ပြောနိုင်ပါနော်ခုဒီ68 news report တွေထဲမှာဆိုရင်ဒီပါတီနိုင်ငံရေးကိုစိတ်ဝင်စားတဲ့ဘက်နဲ့အခုကိုစောင့်ပြီးတော့ညီနိုင်တိုင်ပင်ပြီးလုပ်မယ်ဆိုတဲ့အခွင့်အရေးမျိုးဟိုနည်းနည်းကွဲပြားနေတာကျွန်တော်တွေ့ရပါတယ်ခင်ဗျအဲ့ဒီတော့ဒါနဲ့ပတ်သက်ပြီးတော့အခုအနေနဲ့ဘယ်လိုများမြင်ပါလဲခင်ဗျအချိန်ကတော့ရတော့လူတိုင်းဟာကိုနှစ်တရာကိုရွေးချယ်ခြင်းရှိပါတယ်ဒါလည်းသိကြပါတယ်သို့တော့68အဖွဲ့ဟာစုပေါင်းဦးဆောင်ပြီးတော့ဆုံးဖြတ်ရမယ့်ကိစ္စဖြစ်တဲ့အတွက်ကြောင့်တကယ်88ရဲ့မူကိုလေးစားတဲ့လူဆိုရင်တော့88အားလုံးရဲ့စုပေါင်းဆုံးဖြတ်မှုအပေါ်မှာပဲဆောင်ရွက်တင်ပါတယ်အဲ့ဒီခါကျရင်ကိုယ်ဆန္ဒရှိတဲ့အပေါ်မှာကျွန်တော်တို့လည်းလိုက်ရောပေးပါမှာโอเคနောက်တစ်ခုကအခုဒီအွန်လိုင်းမှာခွတ်တောင်းလမ်းဆိုက်ခဲ့တယ်ဆိုတော့ဒီကျောင်းသားသမဂ္ဂကိုတရားဝင်အနေနဲ့ကိုဘယ်လိုမျိုးရပ်တည်သွားဖို့ရှိပါလဲခင်ဗျာဒါရှိဖို့ရှိရမယ့်ကိစ္စတွေဒီမိုကရေစီအခြေခံမှာကျောင်းသားသမဂ္ဂဟာဒီမိုကရေစီရှိမရှိဆိုတာတိုင်းတာနိုင်တဲ့ပြည်ထောင်တစ်ချောင်းပဲနောက်တစ်ခုကကျောင်းသားသမဂ္ဂဆိုတာတကယ်တော့ပြောရမယ်ဆိုရင်ကျောင်းသားလွတ်တော်ပါတို့တော်တရားကိုဘယ်လိုကျင်းပလဲဆိုတာကျွန်တော်တို့နိုင်ငံမှာကျောင်းသားသမဂ္ဂညီလာခံနေထဲမှာစခဲ့တာပါအဲဒီမှာမဲခွဲကြတယ်ရှင်ပြိုင်ကြတယ်ဆုံးဖြတ်ကြတယ်အဲ့ဒီအလေးအထကောင်းတွေအတွက်တို့တော်အတွက်အလေးကျင်ကောင်းလုပ်ပေးနိုင်တဲ့ကျောင်းသားသမဂ္ဂကိုပြန်ပြီးတော့ဖော်ဟိုထုတ်ရပါလိမ့်မယ်ပြန်ပြီးတော့ကျောင်းသားတွေကဖွဲ့စည်းရလိမ့်မယ်အဲ့ဒီပဲအာဏာပိုင်တွေအစိုးရတွေကကြောက်စရာမလိုဘူးပြတကယ်ဒီမိုကရေစီသွားမယ်ဆိုရင်ဒီမိုကရေစီကျင့်စဉ်တွေအတွက်ကျောင်းသားလွတ်တော်ဖြစ်တဲ့ကျောင်းသားသမဂ္ဂကိုယုံယုံကြည်ကြည်လိုလိုလားလားကိုအစိုးရအခွင့်ပြုရ님이고판시다하나이간이야판시게다ဖြစ်ပြီးအခုပြန်လွတ်တာဟာလဲနိုင်ငံရေးရပြန်လွှတ်လိုက်တာဖြစ်ကြောင်းနဲ့နိုင်ငံရေးနဲ့ပတ်သက်ပြီးပြည်တွင်းလုံခြုံရေးတွေကိုဖတ်ယုံနေမလုံလောက်ဘူးလို့68ចောင်းသားកောင်းဆောင်កូមីកូនណៃកាဆိုပါတယ်ဒါဟာဗျာကျွန်တော်ဆုနာလဲထောင်ဝထက်လာတယ်လည်းပြောပြီးပါတယ်ဖားနှုတ်ကလေးကလည်းနိုင်ငံရေးရဖားတာပဲတွတ်တဲ့ခါမှလည်းနိုင်ငံရေးရတွတ်ရတာပဲဆိုလိုတာကတော့ဗျာအားလုံးနဲ့တနိုင်ငံတစ်ကမ္ဘာလုံးနဲ့ရှင်ပြီးတော့အလုံးလုံးနေရတဲ့ကိစ္စဘူးဗျာကျွန်တော်တို့ကိစ္စလေးတွေကွက်ကြည့်လို့လည်းမရဘူးသူတို့ကနိုင်ငံတကာနဲ့အပေးအယူလုပ်ကြတယ်နော်နိုင်ငံတကာတန်းဝင်အောင်စာချုပ်မိအောင်အလုပ်လုပ်ကြပြီဆိုလို့ရှိရင်နိုင်ငံရေးအကျဉ်းသားရှိလို့မရဘူးအခုထောင်ထဲမှာနိုင်ငံရေးအကျဉ်းသားတွေကြံခဲ့သေးတယ်အဲ့ဒီပုံမှာနိုင်ငံရေးအကျဉ်းသားဆိုတာဘာလဲလို့အဓိပ္ပာယ်ဖွဲ့တာကွာခြင်းကွာပါလိမ့်မယ်ကွာပင်ကွာညားတော်လည်းပဲနိုင်ငံရေးအကျဉ်းသားတွေတည်ကြပါတယ်ကြံနေပါသေးတယ်အဲ့ဒီအတွက်ကြောင့်နိုင်ငံရေးအကျဉ်းသားမကုံမချင်းတော့လူငယ်ချမ်းသာအခွင့်ဟာပြည်စုံတဲ့လူငယ်ချမ်းသာပဲမဖြစ်သေးပါဘူးကုန်းနေတဲ့ဒီထောင်ထဲမှာလည်းပြည်တွင်းကထုတ်တဲ့ဇာတ်လမ်းတွေဖတ်ရတယ်လို့ကျွန်တော်တို့သိရပါတယ်ပြည်တွင်းကထုတ်တဲ့ဇာတ်လမ်းတွေမှာအခုဆိုရင်ဒီမြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးတော့ဒီရေးသားထားတာတွေလည်းတွေ့ရပါတယ်ခင်ဗျာဒီတော့ကဒီဇာတ်လမ်းတွေမှာပါတဲ့အရာဆိုရင်ဒီမြန်မာနိုင်ငံကြီးကိုကုန်းနေမှာဘယ်လိုများသုံးသပ်ချင်ပါလဲခင်ဗျာဇာတ်လမ်းတွေဖတ်ရုံကောင်းတယ်တော့မလုံလောက်ဘူးဆိုတာပြေးကြတယ်ဗျ
ဘာလို့ channel တွေဟာအစာပီစီစီအောက်ကနေပြီးတော့လာရတာပါကြောင်းဥပမာတစ်ခုပဲပြောမယ်ဗျာ2008ဇာနာခိုင်ပွဲနဲ့2010ရွေးကောက်ပွဲလိုမျိုးပေါ့တပိတ်ပေါက်ရေးဆိုတဲ့ဘက်ကသဘောထားအမြင်တွေခင်ဗျားတို့ဖော်ပြခွင့်မရှိခဲ့ဘူးအဲ့တော့သဘောထားအမြင်တွေကိုတစ်ဖက်သက်ကြီးပဲဖော်ပြခဲ့တဲ့ channel တွေကိုဖတ်ရုံနဲ့တော့အဲ့ဒီလူရဲ့အမြင်တွေဟာတစ်ဖက်သက်အမြင်တွေပဲဖြစ်နေတယ်ပြည့်စုံမှာမဟုတ်ဘူးကျွန်တော်ဟာစီစီရဲ့အခွင့်ပြုထားတဲ့ channel တွေပဲဖတ်ခဲ့ရတဲ့လူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်မပြည့်စုံဘူးအဲ့တော့ဂျာနယ်တွေဟာဒီထက်ပိုပြီးတော့သရုပ်ထမှန်နိုင်လို့ကျွေးကြော်ခြင်းနဲ့ဆိုရင်မျှတတဲ့သဘောထားအမြင်တွေကိုအများအားထည့်ပေးနိုင်မှုစူးစမ်းရမယ်အဲ့ဒါဆိုလို့ရင်ခင်ဗျားတို့ဘက်ကပြန်ပြီးတော့ကျွန်တော်ကိုစင်ကြယ်ပေးစရာရှိတယ်ဟာဒါကအချိန်နဲ့အချိန်ခါကျနှစ်ဖက်လုံးထည့်လို့မရဘူးလို့ပြောနိုင်တာရှိတယ်ဒါပေမဲ့ဒါဆိုကျွန်တော်ပြောမယ်တစ်ဖက်ထဲတော့မထည့်နဲ့ဒါဆိုရင်ဒါကျွန်တော်စာဖတ်သူတယောက်အနေနဲ့ပဲတောင်းဆိုတာနော်ကျွန်တော်တို့နှစ်ဖက်လုံးရဲ့အသံကိုနားထောင်နေတယ်အဲ့ဒီတော့မှပြည့်စုံတဲ့သုံးချက်တွေကိုကျွန်တော်တို့ချလို့ရမှာပါနောက်ဆုံးမိကုန်နေကတော့ကိုကြီးဒီနေရာကနေပြီးတော့ဗောနော်ကျွန်တော်တို့ဒီလူတွေကိုရောအခုနေမှာဘာများပြောချင်တာရှိပါသေးလဲခင်ဗျာဒီသတင်းမီဒီယာတွေအပေါ်မှာလူတွေကအမှန်တရားအားကိုးချင်ပါတယ်ဘာဖြစ်လို့လဲဆိုတော့သတင်းမီဒီယာတွေကတာမန်ပြည်သူတွေမသိနိုင်တဲ့အရာတွေကိုပြောပေးမယ်လို့ယုံကြည်တယ်ဒါကြောင့်လည်းခင်ဗျားတို့ဒီလောက်ရှာဖွေကြက်တဲနေတဲ့ခေတ်ကြီးမှာကိုစားမဲ့ခမင်းတွေကနေပြီးတော့ထုတ်ပြီးတော့ခင်ဗျားတို့ဂျာနယ်တွေကိုဖတ်နေကြရတာဗောဗျာအဲ့တော့ခင်ဗျားတို့ကပြည်သူလူထုရဲ့ခမေးဘိုးတွေကကျွန်တော်တိုင်းပြည်ဆင်းရဲတာလဲအားလုံးအသိပဲအဲ့တော့ပြည်သူလူထုရဲ့သိကျင်မှုပြည်သူလူထုရဲ့လိုအပ်နေတဲ့ကွက်လက်ကိုဖြည့်ပေးဖို့ဟာပြည်သူလူထုစားနေတဲ့နေ့စဉ်ခမင်းတွေကနေပြီးတော့ယူနေရတဲ့ဂျာနယ်ဘိုးတွေနဲ့ထိုက်တန်အောင်အဲ့ဒီလူကြီးမင်းတို့ရဲ့စားနေစင်းတွေကလည်းဖြည့်ဆည်းပေးနိုင်ပါသေးပြည်သူလူထုအတွက်အစိတ်အတော့ကင်းတဲ့အတွေးခေါ်ယူစားတယ်မှားယွင်းတာတွေကိုကင်းစင်တဲ့မှန်တဲ့ဘက်ကိုပြနိုင်တဲ့စားနေစင်းတွေဖြစ်နိုင်ပါသေး